Vale, nada. No, vale, nada. Tú vas para el bien, man. Más chía, lo puedo decir, ni a tu opinión, al fin, la tal. A Mónaga, te lo mío. No, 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 ไอ้เนาะ PCD ย้ายตรงอ่ะตู่ยังแช่เนี่ยดิอารมณ์เนี่ยมาแช่ซ้อมตู่ပြောเลยตู่เมียน่ะเนี่ยตู่อ้าพี่อย่างย้ายไปเลยสุบิตาပြောเลยโดนสิอะไรเนี่ยเอ้ยเป้ตู่ผิวพื้นเนี่ยย้ายเลยตู่กัดเลยตู่เนี่ยโซโลกัดเลยกองๆอ่ะเมียน่ะกวนยิงตู่ผิวพื้นเนี่ยだแม้ผิวเนี่ยย้ายทําไปเลยตู่อ่ะเมียน่ะอารมณ์แช่เนี่ยอารมณ์ใหญ่ๆอ่ะบาๆๆๆๆเลยสุเนี่ยว่าจะโหกวนๆน่ะกวนนี่นี่กองน่ะกองสิอ่ะ
မမီရတာဒါ VCD မှာနောက်ပိုင်းကအရင်အဲ့မှာ VCD လဲထွက်အခွေလဲထွက်ဆိုမှာဒိန်းဆိုပြီးအကုန်လုံးကပျောက်သွားကြတယ်ချင်းအဲ့မှာတော့ဂျာမန်ခဏကွဲသွားတော့ဗောနော်ဟိုဘယ်သူတို့အဲ့လိုအကြီးအုပ်တွေနဲ့တယောက်နဲ့မှမတွေ့တော့ကျွန်တော်လည်းဆာမွေးကြီးရောပြန်တွေ့ရတဲ့မှာ heavy ဖြစ်နေတယ်လို့မျိုးပြီးတော့မမရပြန်တွေ့လာဟိုမှာဒီမြာကျွန်းသာမှာလုပ်တဲ့ New Year Show အဲ့မှာကိုဖြိုးကြီးတို့ပါတော့အဲ့102.7 FM အဖွဲ့စဆိုတဲ့အချိန်မယူစနာတို့ပါတော့ပါအဲ့မှာသူ့ရဲ့စာသားတချို့တွေကိုပြောင်းထားပြန်ပြီးတွေ့ရမှာမင်းတို့ဒီဘုကဟဲ့ကောင်က asset နေရာရောသူဆိုပါလေမင်းတို့ဘုကဟဲ့ကောင်က gangster asset လားမသိဘူးအဲ့လိုမျိုးပေါ့နော်စာသားအစ်စ်တွေကိုပြန်ပြောင်းလိုက်တဲ့အချိန်မှာမှပုံပြီးတော့သဘောကျသွားတွေ့ရပေါ့နောက်ပိုင်းဆိုလိုကတော့ဘယ်လိုစလုံးဖြစ်လဲတော့မသိဘူးတကယ်ဆိုလိုလုံးတော့မှသာလေကျွန်တော်တို့မျိုးစတွဲမိရယုံကြည်ခြင်းမဲ့ချစ်တွေတွေ့ယုံကြည်ခြင်းမဲ့သွားယုံကြည်ခြင်းမဲ့ချစ်တွေကယုံကြည်ခြင်းမဲ့ရအစစ်တေဟိန်းဆောင်ဟာ1999ခုနှစ်ကစတင်ဖွဲ့စည်းခဲ့တဲ့အစစ်အဖွဲ့နဲ့အတူစတင်ခြင်းတေးဆီရီးစ်အပြင်ပြန်ပြောပြဖို့တော်တော်ခက်လိမ့်မယ်ဘဝဘဝမောင်တို့ချယ်ရီနဲ့ရေကြောင်ကတို့ရဲ့ရင်ခုန်ပန်းစတဲ့အတွဲခွန်များမှလည်းပါဝင်တည်ဆုခဲ့ပြီးဟိန်းဆောင်နဲ့အတူအစစ်အဖွဲ့သားများရဲ့နာမည်ကလည်းဟစ်ဟော့ဂီတအတိုင်းဝိုင်းနဲ့ပရိသတ်များကြားမှာထင်ရှားအောင်မြင်ခဲ့ပါတယ်ကိုဇာနီဆိုလို့ရှိရင်သူအရင်ခင်တယ်လေကိုဇာနီနဲ့ဟိုတကြံတချင်းတပုတ်ရှိသေးတယ်အဲ့ဒီချင်းဆိုတော့ဆိုလို့ရှိရင်လေကိုဇာနီကပြောရယ်မလားဖုန်းဆက်ပြောငါနဲ့ပဲဆိုဆိုတော့သူကဇာနီကိုလို့လှုပ်ပေးလိုက်တာနော်တခြားသူဆိုရမှာမဟုတ်ဘူးလို့သူပြန်ပြောရတယ်အင်းကနေဖုန်းပြောနေအကုန်ကြရတယ်သူကိုဇာနီလာခေါ်တော့လေသူမပေးညလိုက်တာသူကအဲ့လိုပဲ VCD တစ်ခါရိုက်ခံနေတိုင်းအရင်ပေးများဝိသားကအဲ့လိုမိမိတိုင်းထားလို့ရှိရင်ပြန်နေမှာမပြန်လို့ရှိရင်အဲ့ဝိသားယူလို့မယူသွားဘူးအဲ့ဒါလဲဟိုချင်းမီတို့ဖာသားကြီးပဲရိုက်တာပဲလေဟိုလည်းဟိုလည်းကြီးပဲရိုက်တာတမလဲတမလဲရေလုံးစားဝင်လာသူနဲ့ကိုတီးရပါဟုတ်လားဟုတ်လားဟုတ်လားဒီမှာတမလဲဘူးဟိုဝါရောင်တို့ဒီဘူးတိုင်းလိုပါမျိုးကိုဝိတာသူတို့နေပါပဲအဲ့တမလဲဘူးအကြောင်းပြောရင်လည်းမမရရပြောဖို့ကောင်းတဲ့အကြောင်းတွေဖြစ်သလိုမျိုးပြောလို့မကောင်းတဲ့ဟိုင်းတဲ့စီရောနော်ဟိုမှာရတာတသက်လုံးဒီတမလဲဖနာကိုသူမေ့မှာမဟုတ်ဘူးကောင်းမြတ်လေးလို့ပြောလို့ဆိုလေဟိန်းဆောင်တသက်မမေ့ဘူးတသက်မမေ့ဘူးတဲ့တဲ့မှာပါတယ်မင်းတို့မင်းတို့မလွေးနေတဲ့ကိုကိုအင်းနဲ့လေမင်းတို့လည်းလည်းဘယ်တော့မှမိကြပါဘူးအတန်းဟိုလေသူတချင်းနေတယ်မှာဆိုလို့ရှိရင်ပฏิပက္ခတချင်းကတော့ဘုံကြိုက်ကြတာပေါ့နော်ကိုရဲ့ချမ်းနဲ့ဆိုရဲဟာအဲ့ဒီပฏิပက္ခကြတော့ဘလိုရေးဖြစ်တာစာသားတွေကအဲ့ဒီဥစ္စာကအကွက်နောက်မှဝင်ပါတာချီတူတွေပါနေစေအဲ့ဒီအေးဝေးဝေးအဲ့ဒီကတော့အမမရောချီတူတွေလေနော်အဲ့ဒီ tree တယ် pioneer ဟိုယူဇနာဟိုတယ်ဒီမှာပင်ရည်တိတ်တိတ်ရှိတယ်။အဲ့မှာအဲ့ကိုနင်းရောက်ကြတော့အဲ့နေရာသူတို့နှစ်ယောက်လည်းပါတယ်။သူတို့နှစ်ယောက်ရဲ့ဇာနီရဲ့ဖေးတော်ရဲ့အကိုရဲ့ဆုံးလား။အဲ့သူတို့နှစ်ယောက်ဆိုတာလည်းအရှင်နဲ့ဖွင့်ပြ။
တဘောကြောင့်အဲ့အောင်ငါလည်းဝင်စုံမယ်ဆိုပြီးရဲ့အမှငါဘာလို့နေလဲမသိဘူးအဲ့တော့ဝင်စုံရဲ့အဲ့ငါတော့စုံဝင်ဆိုပြီးတော့အဲ့ကျွန်တော်နောက်မှဝင်ရေးလိုက်တာတချင်းကသူ့ဘက်သူပြီးငကိုရဲ့ပြီးနေမှာအော်အဲ့ပါပါအဲ့ပူပူအေးအေးစတီမျိုးကောက်ပါလေအဲ့အဲ့ရောက်ကျွန်တော်ဝင်ပူမိုက်ဖြည့်လိုက်တာအဲ့ version နဲ့နှစ်မျိုးဖြည့်နေအဲ့စစ်အကွယ်မှာ DVD မှာပါတယ်တကူကဒူဇာနေနဲ့ဟာတကူဒူဇာနေနဲ့ဟာတကူဇာနေနဲ့ဟာတကူအဲ့လိုမျိုးဖြစ်သွားကိုဇာနေနဲ့ဟာအရင်ဆိုတာပေါ့ဟုတ်တယ်ဇာနေနဲ့ဟာအရင်ဆိုတာအဲ့ဒီဟာကိုကြားလို့ကျွန်တော်အဲ့လေးကိုငါဝင်ဆိုခြင်းနဲ့ဆိုပြီးကျွန်တော်ဝင်ဆိုလိုက်တာအဲ့ဒီနေပါရောနော်အဲ့အတန်မသွင်းနေတယ်ကတို့တွေဒီလိုကြောင်းပွဲတွေမှာတည်းကဆိုနေတာအဲ့ဒီချင်းပြည့်ညာစွာနဲ့ချင်းညာစွာရဲ့အမြဲတမ်းပြောင်းလဲခဲ့တာပြိတ္တညာချင်းနဲ့တက်ခဲ့တဲ့ပဋိပခတခြင်းဟာဟိန်းစုံကိုဂိတလောကမှာတကူရောရှောင်းနှမ်းမှုရည်တည်နိုင်စေခဲ့တဲ့တခြင်းတစ်ပုဒ်ပါအဲ့လေကိုအဲ့ဒီ BCD ထွက်လာတော့တမက်ပြေးရသေးလားအဲ့ဒီဟိုတခြင်းမတိပတာတခြင်းလားကိုလေးလိုကိုလေးပုံကြည့်ရတာရှက်နေတယ်လို့ပဲတော်တော်ပြုံးမိမိနေသေးလားဒီကကွာကိုကဥလက်ကြီးကပါတော့ဂျာနယ်ရဲ့မဖြစ်လေဟုတ်တယ်ဟိန်းကရရခတ်ဆုံးပဲဟိန်းကရရခတ်ဆုံးပဲသူရှက်တယ်တဲ့ဖီးသားလက်ကိုကြိုက်ပါဆိုရင်တော့မကြိုက်ရဲဘူးကရှောက်နေတာမကြိုက်သေးပါနဲ့သူကြိုက်ရဲပါတယ်ဒီစီစီမှလည်းမကြိုက်ဘူးလို့ပါကိုရပါဘာပြောလဲမင်းလည်းမလဲအိုးဗာလေသူမဲတော့တော့ဗာလို့လို့သူတကူတော့ service ပေါ့နော်အဲ့အားကြီးစလို့တော့ကျတော့သူတချင်းနေလို့သူကြိုးလောက်တာတင်တာအိမ်မှာစားလိုက်ရချိုင်တာနောက်တစ်ခုရှိကအိမ်မှာအဲ့လိုသူတချင်းအသိတစ်ပုဒ်တီးပြီးဆိုပြီးဆိုလို့ရှိရင်တမီးကိုပဲအရင်ဆုံးပြသူနားထောင်ခိုင်းပြီးဆရာကြီးမဟုတ်ဘူးတမီးကိုအရင်ပြဒါတော့ဒါလေးကောင်းလားပေါ့အဲ့လိုဆိုသူနဲ့တမီးကငယ်ငယ်ကအချင်းချင်းအတူတယ်နိတူတဲ့ခါကျရုပ်ရုပ်လည်းတူရုပ်လည်းတူနှခမ်းချင်းလည်းတူအာအချင်းချင်းကတူရဲ့တချင်းဆိုတာလည်းဝါကနာပါကြတယ်တချင်းနှားထောင်တာလည်းတူတယ်အာတူရဲ့ခါကျတော့သူကအဲ့လိုသူနာသူအချိန်နဲ့တမိချိန်နဲ့မတူမလားသူရဲ့ဆိုလို့ရှိရင်သူချအဲ့လိုဆိုမယ်ပေါ့နော်အဲ့လိုလုပ်တာ easy fan တော့မလို့ရအစင်းလေးနဲ့ဆိုရဲ့တချင်းလေးဖုံးနာအဖြစ်ဆိုတာအဲ့ဒီဖုံးနာအဖြစ်တချင်းကလည်းသူစာသားလေးရေးပြီးပါ chorus file လေးပေါ့ chorus file လေးကိုစာသားလေးရေးပြီးပါအဲ့ချိန်မှာတမိကိုလာပြအဲ့လိုကတီးသုံးပုံနဲ့မတူနဲ့တူအဲ့လိုမျိုးရှင်လာပြအာပြောရပါတော့ကိုနေဒီတချင်းကတမျိုးကြီးပဲဟိုရှိတယ်လို့ပဲပြောလိုက်ရှင်အတူပြန်နေပြီးတော့နောက်ခါကျလာပြအဲ့လိုမျိုးဖုန်းမရင်ဒေါ်သာရီကငါစိတ်ထဲမှာချိန်လို့များတက်ရောက်နေမဲ့ဖုန်းပြောရင်ငါကိုမင်းလူမြန်ပြီရတီးပေးရင်တောင်းပန်မဒီချက်ကူတော့မင်းပြေးလိုက်ငါရဲ့ဘက်ကဆက်ချက်ကအောင်ရောက်ယူလိုက်ဖုန်းသာရမြဲတမ်းပဲငါမင်းချင်ပြီးတော့တွေးတော့ခဲ့တာဖုန်းကိုင်တော့ငါစိတ်တွေးလှုပ်ရှားလို့ထူဖို့မင်းလူမင်းလေးရဲ့တန်ကိုကြာမှာစိတ်တဲ့မုန်းနဲ့ရှင်မြတ်ချသွားစကားပြောနေတဲ့တဲ့တဲ့နင်းရပြီးဆက်ဆက်ဆက်ချိန်နေမိတဲ့တယ်လီဖုန်းအေးဘယ်တော့တော့ဘာလို့လုံးတွက်လဲတော်တော်ကိုအချိန်ယူပြီးတော့တော်တော်ပြင်ဆင်ခဲ့ရဆရာကျောင်းဆရာကျောင်းသာဒီဇိုင်းမျိုးစေ့တန်းပေါ့နော်သူတို့ပြောပြတယ်ညောင်းလေးတဲ့ဟိုဒီကောင်တကယ်ကိုအမတ်တရပဲတဲ့ဒီကောင်သုံးနေပြီးမလို့လားပေါ့ဒီပေါ့နော်အလုပ်ရမ်းလုပ်သွားတယ်တစ်သက်လုံးအရင်အမျိုးလောက်တာမဟုတ်ဘူးပဲ AC ပဲနေတာအခုလုံးဝစတိုက်ပဲတဲ့အရင်ကိုကျိုးစားတယ်အခုလာလိုက်နောက်တစ်နေရောက်ပြေးလိုက်တယ်ပိုင်ပြောပြောနေတယ်ကျောင်းကျောင်းအလုပ်ကိုရှောက်နေတာလုံးချင်တာလေးလည်းသိချောင်းအားလုံးကလည်းအဖက်ဖက်ဝိုင်းလုပ်ပေးကြတယ်တကယ်ချင်းနေအကုန်လုံးကလည်းတကယ်ပေါ်တာလေးပေါ့အကုန်လုံးဟိုမှာဒီဘက်ဟိုငယ်တွေဘက်ဆိုဂျေးမီတို့တော့အများကြီးပဲဟိုစာပွားရင်းတို့ပါမယ်နော်အများကြီးပဲဒီဘက်ကဆိုလည်းတကယ်ချင်းနေအကုန်ဝိုင်းလုပ်ပေးလိုက်ကြတယ်သူကတော့ပြေသွားတော့ဘယ်လိုမလို့မြို့ထဲမှာနေတာလေမြို့ထဲကနေပြီးတော့ဟိုကိုတက်ကိုတက်ကျွန်တော်ဂျိုဂုံအနောက်ဂျိုဂုံဒီရန်အဲ့တော့ရန်တာတက္ကစီနဲ့နေ့ဒီကြားတဲ့ဂန်နီတို့အိမ်ကြီးဝင်လာတာတို့အဲ့မျိုးတွေလည်းရှိသေးတယ်သူခွေပါသူလဲရတာပဲတော်တော်လေးကိုအမတ်တရပဲနော်အမတ်တရပြောပါမမရရကိုသားလေးတစ်ချင်းလောက်ပေါ့ဒီပါကြောက်ဆုံးနေတော့နေပန်ဘုံရဲ့ platform နဲ့အဲ့ဟာအတန်သွင်းတော့အဲ recording လောက်တော့တကြီးကြိုက်ပြန်ပြောပြကိုသားလေးကိုညက်ပတ်ကြီးသွင်းနေညက်ပတ်ကြီးကိုသားလေးလည်းမုန်းသူလည်းမုန်းနေမုန်းမုန်းနဲ့တွင်းကြရတယ်အသားပူမိုက်သွားတယ်ဒီရတော့ပြပြတယ်ဟုတ်တယ်အဲ့အချင်းလေးတွေအခုပြန်လာတော့တော်တော်လေးကသူ့ပူပြီးတော့တတိယစီတယ်အဲ့စာသားတွေလည်းအရင်ခစ်ကစာသားတွေဆိုမဲ့ကိုရီနဲ့လည်းအထက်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 ထူကြတဲ့စာသားတွေဆိုတော့ရမတချောင်းတိုင်းနဲ့ငါကူငါပြန်လဲစဉ်းစားချင်းနဲ့ကဘာပေါင်းမင်းကငါဟာတကယ်ပဲဖြစ်နေပြီလားဒါဆိုရင်ဒီတိုင်းတော့ဖြစ်ချင်းလေးရဲ့စာသားတိုင်းချင်းကိုချင်းနဲ့စိတ်ထားတွေကိုအောက်ဆုံးမဆင်းလို့ဆုံးမသိငါတို့ပဲမဖြစ်နေလားငါတို့ပဲမင်းနဲ့ကြုံစားဒိတ်ဆိုတာတိတ်သွားရအောင်ဒီနေ့မှစတော့နေရမြဘယ်ရောက်ဆုံးစိတ်ကထားဖို့ပြေဆိုတော့ငွေချက်ရှာအောင်ချင်းနေနဲ့ချင်းကရေကိုဘယ်လိုရရတာမှကောင်းမှာချင်းကဘာဘီဒီတော့ပါအဲ့ကဘာမင်းကဘုံပေါ်ပြီးလိုက်ဘယ်လိုမျိုးလေးရိုက်မယ်ဆိုပြီးတော့
သူ့ကိုစိတ်ကူးလည်းမထားလိုပါဘူးလေအဲ့လိုမျိုးလေးတော့သူပြောပြနေအောင်ကောင်းတယ်လို့အဲ့သူ့ idea လေးသူဆိုသူပြောနေတာအဲ့တော့သူပြောရဆိုရင်တော့တဖို့ကိုသားကြီးရိုက်ပေးမယ်ဆိုတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုဟာအဲ့ဟာ platform မင်းသားကိုကိုသားကြီးရိုက်ပေးမယ်တွေးသူရိုက်ပေးမယ်ပြောတယ်သူစမ်းတာနော်ပြီးတော့ကိုသားကြီးလည်းစုံတယ်နောက်သူ့ဟာမှရိုက်ပေးသွားတာဘာမှမဆိုင်ဘူးရွှေရှင်လောကနေပြီးတော့ကွန်မင်းသိန်းဝင်ရိုက်ပေးသွားသေးတယ်တဖို့ကွန်မင်းသိန်းလည်းသူစုံသွားတယ်တိုင်းတိုင်းတိုင်းအဲ့ဒါနောက်ပြီးတော့သူအဲ့ဦးတန်းရှိကိုသွားတော့နောက်အမှတ်တရတခုကဆိုညနေမှောင်လောက်လိုက်ညနေမှောင်ဖြစ်သွားလိုက်သေးတယ်ဗောနော်ဘာလဲပြီးတော့အဲ့မှာဟိုအခုဆိုစင်ဒီနဲ့အာဝိုင်းနဲ့ကုစားဖြစ်သွားတာဗောနော်အဲ့တော့အဲ့ဦးတော့ဘကောကကဆက်ခွေဆိုင်မှာကျွန်တော်ဆိုင်ထိုးနေဆိုင်ထိုးနေအချိန်မှာကော်မလီတယောက်ကသူကအဲ့တော့နန်းလေးပေါ့ရောက်ချလာကလမလေးလားဗမာမလားမဲလားတော်တော်မဲရောက်ချလာပြီသူကအစိုးရတွေတယောက်ဆိုင်းထိုးပြီးွားလိုက်တော့အဲ့အစိုးရတွေကပါအောင်လို့လိန်ဆွဲသွားမင်းသားလေးရေးလေးကလည်းပါလာတော့အဲ့မှာအဲ့တော့အကုန်လုံးကဘာလည်းမဟုတ်ဘူးအဲ့မှာအေးပေါ့ဘိုးသူတွေအကုန်လုံးကရောက်နေတဲ့အချိန်မှာပါတယ်ဆွဲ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 ွားတဲ့အချိန်မှာကျွန်တော်ကလည်းအဲ့လိုပဲဆိုင်းထိုးပြီးွားတဲ့အချိန်မှာအင်းဆိုဆွဲွားပြီးတော့ကိုရင်းတော်ကလေးရောက်တဲ့အချိန်မှာကိုရင်းစင်တို့ပြရည်ပြလိုက်တဲ့အချိန်သူကပါအောင်လမ်းဆွဲတဲ့အချိန်ကောင်လေးလက်ကခွေးတော့ပထမတည်းဝင်ပါဘူးဘူးကောင်မလေးသူလည်းခွေးနဲ့ကြည့်ပါလားတော့ဟုတ်သီတော့စင်တို့ပြလူလူပါလိမ့်ဆိုတာလားကြည့်ကြည့်ဘူးလေတော့ပထမတည်းရောက်ကနမ်းမဲနိုင်တယ်အဲ့ကောင်မလေးလည်းမမေးရဖြစ်ပါလားဟုတ်ရဖြစ်သွားပြီတည်တည်မှာပါအဲ့လိုလက်မှတ်တော့ကတော့ခုဖြစ်သေးတယ်တဲ့ရင်ကျွန်တော်ကတဲ့ရင်ဖြည်ရတော့ကျွန်တော်ကအော်သွားပြီအဲ့ဒါသူဆက်ဖြည်ရအာအိမ်ကအမေရလည်းပြောတယ်အိမ်မှာလာလာနေစကြက်ဘူတွင်းနဲ့သူနဲ့ကျွန်တော်နဲ့အော်သွားပြီဆိုတော့သူတို့နှစ်ယောက်ပဲအိမ်မှာနေအဲ့ခံမှာဖြည်ဖြည်ဖြည်ဖို့ဆံမွေးကြိမ်လည်းရောက်လာတက်နှိုးရတယ်ပြောင်းထတော့ဆံမွေးနီးပြီဒီမှာတော့ဖြည်ရတော့မယ်ဆာနဲ့ထဘူတွင်းကတကြောင်သူကတကြောင်သူကအိမ်သားနီးတယ်အဲ့အိမ်သူသွားကြမစဲနိုင်ဆိုစဖြည်ရတယ်စင်နိုင်ခွဲလဲရောပြန်ရောက်လာတုံမမယုံဖြစ်အောင်မဘာလဲရောမဖြေနိုင်လို့လားချိန်ရလဲနိုင်ကွက်ပဲရှိသေးတယ်ငါလည်းဘာမှဖြေအောင်မှမသိရတဲ့ငါလက်မတွေထိုးပြီးတော့ငါပြန်လာတယ်တဲ့အရင်ပျော်နေတယ်အမှန်တကယ်ဆိုအဲ့လိုပြန်လာဆံမွေးကကြာပြီတဲ့မှာဆံမွေးသူနောက်နေလဲတော့တယ်အဲ့ဒီအစ်စ်ထွက်ပြီးကလာတော့အဲလက်မတွေဝိုင်းတော့ကန်သူပျော်တယ်လက်မတွေထိုးလိုက်ပြန်လာလိုက်လက်မတွေထိုးလိုက်ပြန်လာလိုက်တဲ့မှာဆံမွေးမဖြေဘူးလက်မတွေထိုးပြီးတော့ပြန်လာဘာမမာရင်ရဲ့မာရင်နိုင်ဟာချစ်ကြောင်မဲ့ဟေးချစ်ကူကိုရင်တူကိုစိတ်ပဲကောင်းကောင်းပြောင်းနေရင်းနေမှာအမတ်တရရှိနေခဲ့ပြီးအမြဲတမ်းနားဆင်နေခဲ့တဲ့ဟင်းစော်ရဲ့တချင်အချို့ကိုပရိသတ်များအတွက်အမတ်တရအနေနဲ့ပြန်လည်ထုတ်လွှင့်ပြန်ဆက်ပေးပါလိမ့်ရှင်။ဒီစမအချင်းချစ်တယ်မာရင်တကောင်းရင်တစီစရဲတချင်များကတုံးခဲအနေနဲ့ပြီးဆိုခဲ့တဲ့ဟင်းစော်ရဲ့တချင်များပဲဖြစ်ပါတယ်။ငါကြောင့်ကလူရောဘာမာကိုကိုရတာဘောက်တာဘာသာနေခိုင်းတာကိုစဲလဲလားဘယ်ပဲလဲမျိုးနဲ့ရန်ကုန်မြို့ငါလည်းဒီကြက်ကိမဲ့ပေါင်းသူရှိလို့ဒါကြောင့်မို့ဘောင်းကြောလဲငါမြဲတော့ခဲ့ဘောင်းကြောလဲခက်ကလေးမှာချင်းနေရဲလို့နေထိုင်ခဲ့တာငါလည်းဟင်းစော်ရဲ့ဘဝတစ်ချောင်းလုံးနဲ့ဂီတမှတ်တမ်းမှာမှတ်ချောက်တင်နိုင်ခဲ့တဲ့ဘယ်တော့တော့ဘာလို့လို့ဆိုရဲဒီကုတော့ဒီအယ်ဘမ်ကြောင့်နဲ့တငယ်ချင်းတွေကြားထဲမှာရှိခဲ့တယ်ဟင်းစော်ရဲ့နောက်ထပ်အမတ်တရဖြစ်ရမြာနောက်ဆုံးချိန်ထိဂီတနဲ့ပတ်သက်လို့သူသားတွေလက်ထဲဟင်းစော်အတွက်သူ့ရဲ့တငယ်ချင်းများကပြောပြရဲအမတ်တရစကားတွေကိုပရိသတ်များအတွက်ဆက်လက်တင်ဆက်ပေးကြပါသေးတယ်။ဒါကြောင့်ထာဝရရှင်နဲ့တောက်ပါစေအမှုပညာချက်ချဝင်များအစီအစဉ်ရဲ့အစစ်တီဟင်းစော်တို့အမတ်တရပြန်လည်တက်နာခြင်းဒုတိယပိုင်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုပါလို့ပြောကြားလိုက်ပါတယ်။ဟင်းစော်ပြန်လည်တက်နာခြင်းဒုတိယပိုင်းအစီအစဉ်မှာသူ့ရဲ့တခြင်းတွေနဲ့သူ့နောက်ဆုံးရဂုခဲ့တဲ့ဘဲသွားသွားပါလို့လို့တေးဆီရီးဇ် VCD ရဲ့မှာပုံရိပ်အချို့ကိုပရိသတ်များတွေ့မြင်ခံစားနားဆင်ကြရမှာဖြစ်တယ်လို့ပြောကြားရင်းဒုတိယပိုင်းအစီအစဉ်မှာပရိသတ်များနဲ့ခံမှန်ဆုံးလေ့ကျင့်ပါရစေ။ကြိရှုအားပေးကြတဲ့ပရိသတ်များကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။သုံးရတဲ့ငါရဲ့ချစ်ကမင်းရဲ့အတွက်တော့အလဟတ်သက်ဆုံးဖြတ်ပါချစ်သူမင်းအတွက်ငါစောင့်နေမယ်ရက်လာနှုတ်ပြက်ဖိုးတော့ငါရင်းနှီးမှုတွေခုတော့အိမ်မှာမြင့်ချက်စီးခဲ့ဆုံးမှုဟင်ငါရင်ထဲမှာမင်းကိုခုတန်ချစ်သူကြောက်တော့ဒါတွေကိုမြစ်တီအောင်မှာဘယ်လိုနည်းနဲ့ဖွင့်ထားပြောပြပြန်လာသူချစ်သူမင်းအားယုံကြည်ခြင်းနဲ့ငါမဝိုးတော့
ာရရှင်နာတော့ပါစေအမှုပညာကျေကျေပညာအစီအစဉ်ရဲ့ SD ဟင်းသောတို့အမတ်တရားပြန်လည်တန်းတခြင်းဒုတိယပိုင်းအစီအစဉ်ကိုကြည့်ရှုအပ်ပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်တကယ်တမ်းဒီအဖွဲ့ထဲမှာဆိုရင်ဘုရားကြီးအတွဲသွားတယ်ဟင်းသောဖြစ်သွားတယ်တော့ဆိုသူဒီတခြင်းနေစားဆိုတော့သူကမောက်ကမရမဖြစ်ဘူးလားဖြစ်တော့ဗောသင်မောရောင်းရှက်တာလုံရောပြန်သူရောမလေးကကမောက်ကမဖြစ်လားအေးမာသူရဲ့စာသားတချို့တွေကိုပြောင်းထားတာပြန်ပြီးတွေ့ရမှာမင်းတို့ဒီဘုကဟိကောင်ကအက်ဆစ်ဒ်နေရာရောသူဆိုပါလေမင်းတို့ဘုကဟိကောင်ကဂန်ဆာအဆက်လာနေနောက်ပြောရှိသေးတယ်ဒီကောင်ရဲ့သူသူတနာတယ်လေလူတယောက်မကြခင်မှာပြိတ္တများမျောလင်းဆောင်စားနေရဲ့မြန်မာတို့ရဲ့အတားအယဉ်တင်ပွဲတော်ကြီးရောက်ရှိလာတော့မှာပါဒီလိုတချမ်းချင်းကမှပြိတ္တများနဲ့အတူအမှုပညာရှင်များကလည်းတကူလာအခါကြံရည်များမှာဒေသချင်းများအခါလာများနဲ့ဖြောင့်ဖြူကြိုးဆိုကြမှာဖြစ်ပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့အစစ်တဟင်းသောဟာလည်းသူအသက်ရှိစဉ်ချင်းကတော့တချမ်းရည်များကိုခိဒါဖြောင့်ဖြူမှုတွေနဲ့ကြိုးဆိုပြောရှင်ခဲ့ပါတယ်။တချမ်းကိုတရုတ်ခေါ်တဲ့ဒေသချင်းများကိုလည်းရေးဆက်တည်ဆူခဲ့ပါတယ်။ဒါကြောင့် SD ဟင်းသောပြန်လည်တန်းနာခြင်းအစီအစဉ်ရဲ့ဒုတိယပိုင်းကိုသူတည်ဆူခဲ့တဲ့တချမ်းဟိုင်းလင်းပဲဟိမော့ကလီယိုပါထရာကြီးလင်းပဲသူသူဒီမှာစရဲချပြတဲ့အချိန်မှာကိုရင်းစော်တို့ YC တို့ကရောက်ရောက်လာတော့ဒီဟိုကရှိုးရှိတာဟောအဲ့တုန်းကပထမဆုံးစလုပ်တဲ့ဟာလေမိမျိုးပါလေမောင်နှုတ်ချယ်ရီမီအဲအဲ့မှာစပြီးတို့ပန်းပွဲတော့စလုပ်တဲ့အချိန်မှာဒီရှိုးစော်ဖို့အတွက်ဆိုပြီးတော့တချင်းအချမ်းနေ၄တောင်းလာလောက်ချာပါအဲ့မှာအဲအဲ့တချင်းနေရောအများကြီးပဲဒီSD တခြားဟိုဆိုမယ်ဆိုရင်မဆိုပြတဲ့ဟာလာသွင်းနေမှာသူ solo လုပ်နေပြီဆိုပြီးပြောရခြင်းမှာအဲ့ဘယ်တော့တော့ပါလို့